ဒီသိတုမိုးလင်းမနိုင်ခြင်းဆက်ရလို့ဒေသခံတန်ရုံများနဲ့ရက်သူကြွားသားများကကရွေလဲရင်နေဖြင့်ဆက်ဆောင်တော်ပေါ်သူပြင်ဆောင်ကြပါရဲ့။အဲဒီဇန်နုပြင်စက်ကလူရန်ဒီမိုင်းတောင်ဌာနမှာတင်းစစ်ပါဆိုင်စေရမြတင်းရတာစင်ဆက်တော်မူပါရဲ့။
ဒီနေ့ကျွန်တော်ဇန်၁၁ရက်နနက်စွန်းဖုံးပြီးတော့မူပြီးနနက်9:00နာရီအချိန်မိုင်းတောင်မှာတလဲဦးတို့ဆွဲတော်လီ၃၃ကြီးပြင်ပေးဆောင်ကြရာတလဲဦးရွာအနောက်မြောက်ဘက်အရက်အိနော်ရွာတရှိရာတွင်ဘုရားလူကြီးဦးဆက်မြင့်မှာပန်းဦးကိုစက်ကလူရန်ပြီးရေတုမျောပါတယ် နနက်ရှင်းနိုင်90အချိန်တလဲဦးဖုန်းတော်ကြီးကျောင်းတော်သူရရှိပြီးသက်ဆိုင်ရာလူကြီးများမှစံကျောင်းတော်ပြင်တော်သူပြင်ဆောင်ကြပါသည်ဒေသခံရက်သူကျော်သားများနှင့်မိဆက်ရာရွာများမှတန်းရေတန်းစွန်းတော်ကြီးခုံများကိုလှူရန်ဆက်ကပ်ထားသည်မှာရှင်မင်းကြီးဆရာတင်ယူစရာပင်တောင်းလာပါတော့လေရှင် ဒီကြောင်ဌာနမှာတရင်ကျွတ်လာဇန်၁၁ရက်ညတရတာကျင်းဆက်တော်မူပြီးမတ္တမင်းနဲ့တရင်ကျွတ်လာဇန်၁၂ရက်နနက်ဆုံးဆက်ကပ်လူရန်ပြီးနနက်9:00နာရီအချိန်ကေရာဖုန်းတော်ကြီးကြောင့်ဌာနသည်ဆွဲတော်လှည့်အစီအသုံးချက်ပြင်ဆင်ကြပါသည်။
ဆိုတော့ဒီရမှာကိုဝိုင်ဆွေးလီများရှိကြတယ်လို့ကိုဝိုင်ဆွေးလီမရှိရဲ့ဇေယျဟာရှမ်ဘုံမျိုးများစုဆောင်လူရန်ပြီးဆွေးလီရှိရဲ့ဇေယျများမှာငားရန်ပင်ဆောင်ကြပါတယ်။ရှင်နီးရဲ့ဝိဆွေးနာရှင်များမှာဆွေးလီငားရန်ခံလူရန်ချင်းဆွေးလီတို့ဒီကိုပြည့်လုံလူရန်ချင်းများကိုဆွေးလီတို့ချင်းရှိရဲ့ဇေယျများတို့လူရန်ချတာကိုလည်းသိရှိရပါတယ်။ဆွေးလီတို့ဒီကိုကျွန်းတဲ့တမျိုးနဲ့တာပြည့်လို့အသုံး
ဒီနေ့ကတော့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 
25 ကျော်မှာရရှိရမှုပြီးဖုန်းတော်ကြီးတောင်ပြင်ပေါ်သူဒေသခံရမိရပါများမှာပြန်ဆောင်ပို့တော်ကြပါတယ်ဆွဲနေအစည်း30လိုက်ပါလောက်ခက်ပြန်ဆောင်နေဆွဲလီတာများကိုဒေသခံရတူရတာများကစာကတမိချင်းအခန့်စုနေပါတယ်ကိလာဌာနမှာကိုစားတော်များများကိုနေစဉ်ဆက်ကလူရန်ပြီးမွန်ရက်နှစ်နာရီခွဲအချိန်
ตั้งอยู่ในสิ่งที่อยากจะกลับไปดูสักทีสิ่งที่คุณน่าจะจำทำมาแต่ในเวลาสั้นๆนี้ต้องอยากจะเจอสักทีไว้นั่นเองนะตั้งแต่เวลาสั้นๆนี้นั่นก็เลยเป็นมาทารุ่นสั้นๆนั้นสิบแปดนั่นเป็นอินไตอัลลูโรปองจังจังดูสวยลิสกุ๊ดจีเป็นปอบป้าสีหยามาสนุกที่พอนี้เป็นเสียงเป็นสังเกตเอาไว้
ဒီနေ့ကတော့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 
在内村那四个路边，无论哪一块镇，那在庙上都杀来抓几龙王。黄龙那手臂啊，对着在院的上，内村可以养，庙学门的要可以呢。南本鹿肉包长长，南本庙长，一场那那苦啊，内村可以吃饱的。虽然里面是那边上家呀，南本庙长都，那哪一里在俺们的镇四个地不离老包都，各位来人老弟，对大家那个虽然不上家玩。
နီးစပ်ရာရွာများမှာပန်းရည်ပန်းများကပ်လူပြီးမြန်မာမျိုးသားမှာတညတာကျင်းဆက်တော်မူပါတယ်တင်ဆက်လာတဲ့စလီရဲ့နက်နက်မှာနတ်တန်ယောက်ျားမှမကြီးစိတ်ကြီးရာဌာနသို့ဆက်လက်ကြွချင်မှာဖြစ်ပါရှင်။အခြားဌာနတွေနဲ့မတူရဲ။လာရောက်ပြန်ဆောင်ဆွေးနွေးကြတဲ့ဆွေးတော်ကြီးများဟာမြေအလဆင်နဲ့ဆက်စောလာရောက်ပြီးမှစီးရင်းစရာကောင်းပါပါလေ။အာယုံတက်ပြီးအချိန်နက်နက်ခုနှစ်နာရီမှာနက်နက်ဆုံးဖုံးပေးပြီးနောက်မကြီးစိတ်ကြီးရာဌာနသို့ဆွေးတော်ကြီးတန်းဆက်ခင်မှစီးဆွေးတော်ကြီးပေါင်းလို့တစ်စီးဖြင့်ဆုံဆင်းဆွေးနွေးကြပါလေ။ဒီဌာနဟာခရီးအဝေးဆုံးဌာနလည်းဖြစ်ပါရှင်။ဌာနဟာကိန်းအဝေးဆုံးဌာနလေးဖြစ်ပါလိမ့်ရှင်။မကြီးစိတ်ကြီးရွာတို့၈နာရီ၄၅မိနစ်အချိန်ရရှိပြီးဒေသခံရွာတို့ရွာသားများမှအလီနော်ဘော်တို့ပင်ဆောင်ကြပါလိမ့်။
ကြီးစိတ်ကြီးရွာရွာခံသားများမှကိုစားရုံများကိုနေစဉ်ဆက်ကလူရန်ပြီးပြန်ဆောင်ဆွေးနွေးနေဆွေးလီသားများကိုတော့နေ့လယ်စာတမင်းဖြင့်အခင်ကျင်းနေပါတယ်မောင်မနှမရဲ့အချိန်မှာတော့စိန်ခန့်စီရွာဌာနတို့စွဲလီ15ကြီးပြင်ပြဆောင်ကြပါတယ်။ဒေတာကံများကပန်းရီချင်းများကြီးကလူပြီးတင်းကျက်လာကံ14ရက်ညစိန်ခန့်စီရွာဌာနမှာတညတင်ဆက်တော်မူပါတယ်။
ဒီနေ့တင်းကျလာပြီနေ့ထောင်တော်ကိုကြားတော်မူများဟာကျင်းခန်းကျွာဌာနမှမန်ပြူကျွာသို့ကြွတည်တော်မူမှာဖြစ်လို့မန်ပြူကျွာမှာဆွမ်းတော်ကြီးတော်များဟာတွားရောက်ပူဆောင်တဲ့အတွက်တိန်အောင်မီတရားရှိသည့်စွန်ပန်ခဲဝင်များကိုစီဆောင်ပြုစီဆောင်ပါလိမ့်အလုံးစုံပြီးရဲ့အခါမှာတော့တင်ကံကြီးရွာတို့မိုင်းကျူးရွာကဆွဲလီများနဲ့ပင်ဆောင်ရတော့ရောက်ကြပါလေ။တင်ကံကြီးရွာဌာနတို့လာရောက်ပင်ဆောင်ကြတဲ့ဆွဲလီများမှာအစောဆုံးလာရတာဖြစ်တဲ့အတွက်ဒီမျိုးရဲ့ဆွဲလီများကိုကြောင်ကုန်မိဘများနဲ့ပင်ဆင်ထားပြီးမှဆက်ဖတ်ကြည့်နေစရာကောင်းပါပါလေ။ဤဌာနတို့လင်းကင်းကြီးရွာခမ်းမီမင်္ဂလာဆွဲလီတို့ကြီးဟာလာရောက်ပင်ဆောင်ရမှာတင်ကံဌာနနဲ့အဝေးဆုံးရောက်ဖြစ်ပါလေ။ဆလီမိုင်တော်ခီးကိုလာရောက်ဆွဲနေလှောက်ခဲ့ရတဲ့အတွက်ကလင်းစလာဆန်ဆလီရဲ့အသိဉာဏ်ရ7နာရီခွဲအချိန်လေးကလောက်ခန့်လာရောက်ခဲ့ကြရပါရှင်။လင်းကင်းခမ်းမီမင်္ဂလာဆွေးလီရဲ့ကြီးဟာဌာနအများဆုံးသူဆွေးငင်ပင်ဆောင်တော်လူလော့အခွေသားများဖြစ်ပါတယ်။ကျွေးစင်မိမှလေကုစားတော်မြတ်များကိုလာရောက်ပူညော၍စွန်ပန်ရည်တမ်းနဲ့ဆက်လက်ပူဇော်ကြပါမယ်နမကနနိုင်အစီမှာတော့မိုင်းကျူးကြီးရဌာနတို့ဆွဲလီအစီ40ကျင်းစံတက်ပြဆောင်ကြပါတယ်။ဒီစံဖြစ်ပြီးအလျောက်ခင်းကလည်းဝင်လာတဲ့အတွက်မိုင်းကျူးကြီးရဌာနတို့7နိုင်90အစီမှာရရှိရမှုဖြစ်ပါတယ်။
ီအလျောက်ခီးကလည်းဝေးလာတဲ့အတွက်မိုင်းပြူကျွာဌာနသို့၈နိုင်50အချိန်မှာရရှိတော်မူခဲ့ပါတယ်။သက်ဆိုင်ရာယမီရပါလူချင်းများဒေသခံများမှဘုံတော်ကြီးစံကြောင်းတော်ပေါ်သို့ပြန့်ဆန့်ကြပါတယ်။ဒီကအတီတီအလိုက်ဆွမ်းတော်ကြီးကညာလာပါတိတက်စွာဆက်မှုပြုတော်ထားပြီးမှလည်းစီညိုစရာကဖြစ်ပါတယ်။ကိုစားတော်များကိုစွန့်ဆက်ကလေးရန်ပြီးစောရလာတော်တန်ကြော်များကိုနေစွန့်ဆက်ကလေးဆွေးမြေအစီးလေး၄၀မှာလေလောသားများကိုဒေတာကြံများကစာကထမင်းဖြင့်ဧကင်ကျင်းမိကြပါလိမ့်ရှင်။တရင်တလာရင်းမိုင်းပြုံးဖုံးတော်ကြီးစံကြားတော်မှာတမန်ကျင်းဆက်တော်မူပြီးနောက်မိတရင်တလာရင်းတဲ့တည့်ရဲ့မိုင်းပြုံးဌာနမှာမနက်စံဆက်ကလို့မောင်တော်ကြီးရောဌာနတို့မနက်ခဏနာရီတိုးရဲ့အစီအမဆွဲတော်ရဲ့ဆက်ရှိဖြစ်ဖြစ်ဆက်လက်တင်ဆက်ကြပါမယ်ဆက်တော်မူပြီးနောက်နေ့တရင်ကျလာပြီတည်းရဲ့မိုင်းပြေဌာနမှာမင်းဆက်ဆက်ကပ်ပြီးနောက်တော်ကျရဌာနတို့မင်းကနေမှချိုးရအောင်ဆေးဝင်ဆက်ဆက်စီပြန်ပြန်ဆောင်ကြပါမယ်
58 minutes chain ma ro naw do chaung wa ayaw ma curry phaung ji paw ma phaung nge ro paw tu pyaung shwe pin saung ja ya bare curry phaung nge ko swae li ro ne khit ta swae pi ywa kan mya ma chu pin swae yu pin saung ja bare ในงานเซมินิเซมาไซกะบีสลับเป็นสังวายาตื่นบอดุนันนัชชินายเซมายาชิบายดิตากันยามากูซาโรเมียกูเมซุสักกะลือนจาบายอีนอกดอเจยาทานามารอพยาจ่อยาแลคีติชาจงตุยาเดอตุยจงยาโลพยาลูจีมาเปลี่ยนเลยเปียวปะยาเดดลิทุชิบาย ကိုယ်စားရုံနဲ့ကိုလေးဆက်ရံကြောင်းများမှစီမင်းများပြင်လာရောက်ပြုစောပြောကြပါမယ်။လာပြည့်စောတည့်ရက်ညဖောင်တော်ကိုယ်စားရုံများဟာနောက်တော့ဇေယျဌာနမှတင်ရတာကျင်းဆက်တော်မူပြီးနောက်တစ်နေ့လာပြည့်စောနေ့ရက်နံနက်9နာရီချိန်မှာတော့အင်းတော်ဖုန်ဇေယျဌာနသို့ဆက်လက်ကြောက်ကြည့်ရမှာပါ။
ဆွဲလီ24စီအင်ပေါ်ခုံကြီးရွာမှာအလားပြအကလေးရင်တစီတို့ဖြင့်ဆွေးငင်ပင်ဆောင်ကြပါရရှင်။အလားပြအကလေးရင်ဟာအင်ပေါ်ခုံကြီးရွာနဲ့ဟဲရရွာမှကြီးရွာနှစ်ရွာတို့တွင်သာရှိပါတယ်။ပေါ်ခုံကြီးရွာသူ၈နှစ်အချင်းဆိုင်ကလူတာဝန်ရှိရမိရဖာများမှပလင်ပေါ်သူပင်ဆောင်ကြပါရယ်နေစွန်းဆက်ကလူရန်ချင်းကြောရလာသောပင့်တန်ကားတို့များကိုစွန်းဆက်ကလူရန်ချင်းဆွဲလီသားများကိုနေလေစာစာကထမင်းတို့ဖြင့်ကျွေးမွေးခြင်းတို့ကိုအင်ပေါ်ခုံကြီးရွာရွာကန်များမှပြုလုပ်ဆောင်ရွက်ကြပါရယ်
နာရီခွဲအချိန်မှာတော့ကိုစားတော်မြတ်ကဒေသခံနဲ့ရဝေးရနေမှာလူရန်ထားတဲ့ရွှေပြားရွှေတင်ငန်းများကိုစက်ကဲကြပါတယ်။အင်ပေါ်ခုံကြီးပါဌာနမှာ1300ခုနှစ်မှာစ၍ယနေ့အထိရွှေပြားရွှေတင်ငန်းများကိုဆက်လက်ကပ်လူလျက်ရှိရာယနေ့ရွှေချိန်3ပိတ်တာ80ကျပ်တာ4ပဲ4ရွေးတတိ4ချိန်ရှိပါတယ်။ရွှေစည်1300ပြည့်နှစ်မှာ50ကျပ်နှုန်းနဲ့5ကျပ်သာ2ရွေးကပ်လူခဲ့ပြီးဒီနှစ်1383ခုနှစ်ရွှေစည်9သိန်းကျပ်နှုန်းဖြင့်5ကျပ်သာ5ပဲ2ရွေးစုပေါင်းလူရန်ကပ်လူကြပါတယ်။ရွှေအများစုလူရန်လက်ခံရရှိတဲ့နေ့ဟာတော့1308ခုနှစ်ရွှေစည်နှုန်းတစ်ကျပ်သာ200ကျပ်ဖြင့်26ကျပ်11ပဲလက်ခံရရှိခဲ့ပါတယ်။အင်းလေးဖောင်တော်မြတ်စွာဘုရားဟာနှစ်စဉ်မပြတ်ပူဇော်ခံကြွချီတော်မူရာ1317ခုနှစ်1350ခုနှစ်များတွင်အကြောင်းမျိုးကြောင့်ပူဇော်ခံကြောက်ရွံ့ခဲ့ခြင်းမရှိခဲ့ပါဘူးရှငအိမ်နောက်မှာတော့မွန်လွဲပိုင်းနှစ်နာရီခွဲအချိန်မှာရေသာကျင်းရောဘုရားကျင်းကျောင်းဘုန်းတော်ကြီးကျောင်းတို့စဲရော်လီ15စီတင်တက်ဆောင်ကြရာ3နာရီ15မိနစ်အချိန်မှာစိုက်ကလေးဒေသခံကျမီရပ်ပါများကပူရီနော်ပေါ်သူပင်ဆောင်ကြပါတယ်ဌာနဟာထာဝရဆန်ကျောင်းတော်နဲ့အနီးဆုံးဌာနနောက်ဆုံးဌာနတစ်ခုလည်းဖြစ်ပါရဲ့ရှင်
ဒရင်စလာပြေဇာ၃ရက်နနက်ရှိတာဌာနမှာနနက်စွန်းစက်ကလူရန်ပြီးရှင်းနိုင်ထိုးရဲ့အချိန်မှာတော့ထာရဆန်ကျောင်းတော်သူဆွဲတော်လီ၂၂စီဟေးရရွာမှာကြီးရွာမှာအလားပြအကလှရင်တစီရုံနဲ့ပင်ဆောင်ခဲ့ကြပါတယ်။ ကျောင်းတော်သူပြန်လည်ဝင်ရောက်ကြမြင်တဲ့အလျောက်အနေနဲ့အရရမှာဖျားပူးများရိုးရံဒေသတွေကိုလာရောက်ဆင်ဝင်စားလေ့လာကြသူများတို့ကဖျားပင်ဆောင်ကျူးကျူးချသူများတို့ဖြင့်အထူးကိုစီရတိုင်းနေလာပါတယ်ရှင်။အင်ပေါ်ကုန်ကျော်မှာအလားပြအကလီရင်တစီဟာစံကျောင်းတော်ရှိမှာအဲ့ခံချုပ်ပြရပြီးဟဲရရွာမှာရှိရင်မှာဖျားဆင်းနေပင်ဆောင်ရပါတယ်။အလားပြအကလီရင်တစီဟာတနေ့ကိုအလဲကြပြောင်းပြီးအဲ့ခံချုပ်ပြီးပင်ဆောင
59 ngasa khona minute chaima. Yerna saung chang no shi tu inle phaw no mya sa pya ha sai kat do mu bi shan pi ne win ji che u sa au mya ne tawe shi thana sa ya lu ji mya ma tawra sa mya ya pulin bo tu chu su pin saung ja bae.
ကိုလက်ဖြင့်မလို့ခြေထောက်နဲ့လို့ကဘာရင်အင်းလေးတနေရာသာရှိသည့်လေပြိုင်ပွဲများကိုလည်းပြုလုပ်ကျင်းပလျက်ရှိပါရှင်လေပြိုင်ပွဲမှာရာကျော်လေပြိုင်ပွဲကိုလူဦးရေ 在外边呢，需要阿爹娘哦。单位是不顾娘妈，事情也别阿逼。阿丽地道旁边有皮亚那塞的塔纳多，抓起不走看去，比上进度也是难。 好的，刘总，您好，您这一包装本家，这里边应该放的也，这样了的。
ဒီနေ့မှာတော့ဦးပြပွဲအင်းသားရွာလေးကံပွဲနဲ့သူပဲပွဲအခမ်းအနား